အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပြပေးခြင်းတဲ့ဗီဒီယိုရဲ့အကြောင်းလေးက vray vision ပဲဖြစ်ပါတယ်အဲ့တော့ vray vision က lightweight rendering ဖြစ်တယ်ကျွန်တော်တို့ဘာက rendering လို့ progressive ဆိုလည်းအကြိုက်ဆောင်စရာမလိုကိုလိုချင်တဲ့ဆင်းချက်ချင်းရိုက်လို့ရတယ်ပြီးတော့ animation လည်းထုတ်လို့ရတယ် rendering နဲ့ပဲ animation ထုတ်လို့ရတယ်အဲ့တော့နည်းနည်းလေးသုံးရတာလည်းလွယ်ကူတယ် vray file မှာထွက်လာတဲ့ကောင်းပါအဲ့ကျွန်တော်တို့ vray vision ကိုနှိပ်ကြလိုက်အောင်ဒါနှိပ်ပြီးဆိုတော့ window တစ်ခုသွားကြာလာโอเค window တစ်ခုကြာလာတော့အရင်ဆုံးကျွန်တော်ဗာပြမယ်ဆိုတော့ဒါလေးနည်းနည်းကျင်းလိုက်မယ်နော်ဒီမှာဗာ link icon လေးလိုမျိုးရှိပါနှိပ်လိုက်ပါသူ link camera link sun ရှိတယ် link camera link sun သဘောတရားပါလဲဆိုတော့ဒီဘက်က SketchUp ဆင်းနဲ့ချိန်ထားရဲဆိုတဲ့သဘောပါ link camera ကျွန်တော်ဒီဘက်မှာရွှေ့မယ်ဆိုရင်သူလည်းဒီဘက်မှာလိုက်ရွှေ့တယ်ဆိုတဲ့သဘောတရားပါကျွန်တော်တို့နောက်တစ်ခုကအပင်နေပေါ့ဒီသူရဲ့ vray cosmos ကသုံးထားတဲ့ဟာတွေကိုလဲနော်ပုံစံဒီစင်းမှာပြင်တာနဲ့သူ vision မှာပါသွားပြင်နေဆိုတဲ့သဘောတရားပါကျွန်တော် delete လုပ်လိုက်ပါမယ်ပြီးတော့ day ရှိပဲကျွန်တော်ပြန်သွားမယ်နောက်တစ်ခုက link sun မှာ sun ကကြာကျွန်တော်ဒီ vray set data ထဲမှာ sunlight ကို setting နေချိန်သူဒီထဲမှာပါ light ချိန်တာပါနော်ဒီမှာ light ချိန်တယ် link camera နဲ့ link sun ကိုထားပါမယ်နောက်တစ်ခုဒီကောင် icon မပြဘူးပြီး information ဘာလဲဆိုတော့ shortcut တွေပါဒီ vision ထဲမှာအသုံးပြုလို့ရတယ်ဆို shortcut ဒီ vision ကဘာနဲ့နည်းနည်းလေးသွားဆင်လဲဆိုတော့lumen runner နဲ့သွားဆင်နော်ဒါကိုကျွန်တော်ပုံကြီးချိန်လိုက်ပါမယ်ပြီးတော့ရင်ကျွန်တော် frame size ဆိုတဲ့ resolution mode ရှိတယ်နော် window size နဲ့လုပ်မှာဒါမှမဟုတ်ကျွန်တော်တို့ဒီဆင်းတွေက vray asset data မှာလုပ်ထားတဲ့ကောင်တွေလုပ်ကျွန်တော်ကတော့ window size နဲ့ပဲလုပ်အဲ့ကျွန်တော်ဒီ vray vision ကဒီ window ထဲမှာနေတင်ကျွန်တော်တို့ဆင်းတွေပါ light ချိန်လို့ရတယ်မုံ2မျိုးရှိတယ်ဒါကကြတော့ mouse နဲ့ပဲသွားတယ်မဟုတ်ကျွန်တော်ဒီလို right click ထောက်ပြီးတော့ left click ထောက်ပြီးတော့ရွှေ့မယ်ဆိုရင် perspective view ရမယ်ပြီးတော့အလဲ scroll down လေး bottom ရွှေ့မယ်ဆိုရင် pan to ရမယ်ပြီးတော့ဒီ left right click zoom လုပ်လို့ရတယ်ဒါကတော့တစ်မျိုးပြီးတော့ fly mode ကဘာလဲဆိုတော့ကျွန်တော်တို့ A D W S နော်အဲ့လေးမျိုးပါပြီးရင် Q အောက်ဆင်းတာ E ကကြတော့ကျွန်တော်အပေါ်တက်မှာပြီးတော့ကျွန်တော် mouse နဲ့ကြဘာလုပ်လို့ရလဲဆိုတော့ left click က look around do လို့မျိုးပါပဲ scroll down ကကြဒီမှာသုံးလို့မရဘူးပြီးရင် zoom အောင်ပဲ right click ကနော်အဲ့တော့ mode ကဒီ mode နှမျိုးပါပြီးတော့ဒီကောင်က auto exposure ပါကျွန်တော်ဖျောက်ထားလို့ရတယ်ပိတ်ထားလို့ရတယ် auto exposure လုပ်မလားမလုပ်လားပြီး setting ထဲမှာက animated proxy LOD ကကျွန်တော်တို့ proxy တွေပါလုပ်မယ်ဆိုရင်သူ့ကိုလုပ်ပေးထားပါ image လေးချစ်ပေးထားပါအဲ့မှာ proxy တွေပါမြင်ရမှာပါ high quality cosmos အစကကြာ cosmos တွေ download ဆွဲရတဲ့ဟာတွေ high quality နဲ့ကျွန်တော်ပြမှာပါဒီမှာ high quality လုပ်လိုက်ရင် error icon လေးတက်လာနော်ပြောမယ်ဆိုကျွန်တော်ဒီ AI ကိုတကယ်လို့သူ့ရဲ့ပစ္စည်းတွေကိုကျွန်တော် high quality နဲ့ပြချင်တယ်ဆိုရင်ဒီ window ပြန်ဖြတ်လိုက်ပါပြန်ဖြတ်ရဲ့အစားအနေပြန်လုံးမှသာလေသူ့ရဲ့ effect ကရမှာပါပြီးတော့ shadow က quality low ရှိ medium ရှိ high ရှိကျွန်တော် high ပဲထားတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ temporal anti aliasing ပါပို့ပြီးတော့ resolution တွေပါကောင်းကျင်တော့သူ့ထားပေးလို့ရတယ်ပြီး auto exposure ဒီမှာလုပ်ခဲ့တဲ့အတွက်ရတယ်ဒီမှာမလုပ်လဲကျွန်တော်ဒီကဖြတ်လိုက်လို့ရတယ်မလုပ်ဘူးဆိုရင်ကျွန်တော်ဒီမှာ exposure ကို automatic ကျွန်တော်တို့ကိုကြိုက်သလို custom ချိန်လို့ရတယ်ပြီး fly mode နော် fly mode ကအမှန်လေးချက်ထားတာကျွန်တော်ဒီမှာပြောင်းနှားလို့ပါမဖြစ်ဒီမှာပျောက်သွားအောင်နော်ပြီး fly mode မှာ flying speed ရှိမယ် speed ကကျွန်တော်တို့ဒီသွားနှုံးအမြန်အနည်းဆို80ထိထားပေးတာ move sensitivity ကကြာကျွန်တော်ဒီလောက်တဲ့ mouse sensitivity ကကြာတော့ဒီ mouse ကအရွှေ့အလျားမှာအမြန်စေးတဲ့သဘောပါပြီး smooth delay ကကြာကျွန်တော်တို့ဒီ movement တွေပါပဲ move မှာ smooth ဖြစ်တယ်မဖြစ်တယ်ကိုသူတို့ like ချိန်တာကိုကြိုက်တဲ့ value set ထားလို့ရပါပြီးတော့ကျွန်တော်တို့ဒီမှာပါရှိမလဲဆိုရင်ဒီမှာကျွန်တော်တို့ color correction mode ပါ color correction မှာကကျွန်တော်တို့ curve တိုင်းသွားလို့ရတယ်
exposure တင်ခြင်းလို့ဆိုတော့ exposure ပြီးရင် contrast ကိုကြိုက်တဲ့ပေါ့ကိုစင်းအခုဥပမာကျွန်တော်ဒီစင်းကိုမှကျွန်တော် runner range ချမယ်အပြင်မှာချတာတော့ progressive တွေ bucket တွေနဲ့ကြာနိုင်တယ်ဒါပေမဲ့ဒီမှာဆိုရင်တော့ export done လုပ်လိုက်တာရပြီအဲ့တော့ကျွန်တော် color correction တွေမှာတန်းပြင်သွားလို့ရတယ်ဒီမှာ exposure ဘာလဲဆိုတော့ကျွန်တော်ဒီမှာအလင်းတင်လေနော်ဒီလိုဖြူတဲ့နေရာတွေပို့ဖြူလာတာ exposure သဘောတရားအဲ့တင်လေသူကဖြူလေးဟာပို့ဖြူလာလေးပဲသူက contrast ကကြတော့ share ကြနေရာပို့မှောင်းတာနောက်ဒီမှာကျွန်တော် share ကြနေရာဒီနေရာဆို sorry ဒီလိုနေရာဆိုရင် share တွေကအဖြူဘက်ကိုသွားတယ်ဒီမှာဆိုပုံမဲနဲ့သွားတယ်ဒါပေမဲ့မိုင်းတဲ့နေရာမှာကျလုံးဝပျောက်သွားတယ်နော်နောက် saturation ကဒီအယောင်တွေကိုပိုတောက်တယ်သူကလာအများဆုံးရှိတဲ့ကောင်အများဆုံးအယောင်အဖြူဘက်ကိုလင်းပေးလိုက်တယ် saturation ကစိမ့်မယ်ဆိုရင်ကျွန်တော်ပိုစိမ့်ရွှေသွားတာပေါ့ဝါမယ်ဆိုရင်အဝါဘက်ကိုအရင်ရောက်သွားတာပြီးရင် temperature ဒီဘက်က1 bat ဒီဘက်က cool bat ကျွန်တော်အခုနေခင်းဆိုတော့1လေးနည်းနည်းလေးပဲများပါအရင်များလို့အဆင်မပြေပါဘူးတင်ကကြတော့ marginal နဲ့ကျွန်တော် green တင်နှစ်မျိုးရှိတယ်နေဘက်မှာတော့ green ဘက်ကိုသွားတာများတယ်သူညာဘက်ကကြတော့ marginal လို့မရမ်းစီအောင်လို့သွားကြတယ်နော်အဲ့တော့ကျွန်တော်နည်းနည်း green ပဲသွားမယ်လို့နေခင်းဆိုတော့ပြတော့ reset ရှိရလောက်ရှိရ save ကဒီရဲ့ setting ကို save တာလောက်ကကြတော့ကျွန်တော်တို့ file ထဲမှာကျွန်တော် save ပြီးသားဒီ light setting ကိုပြန်ပြီးတော့ open လုပ်တာ reset ကကြတော့ reset ပါเนาะအကုန်လုံး 0 ပြန်ဖြစ်သွားတယ် okay ရပြီကျွန်တော်တို့ပြီးရင်ကျွန်တော်ဒီမှာ image export ပါ image export ကပြီး file down နဲ့ file ပတ်လမ်းကျွန်တော် folder လေးတစ်ခုပေးလိုက်ရုံပါပဲကိုသွား save မဲ့နေရတော့ auto turn save ပေးတာဆိုတော့ export လုပ်လိုက်တာတော့ auto turn save ပေးတာဆိုတော့ကျွန်တော်တို့တန်းပြီးတော့ပေးထားရုံပါပဲ file လေးကိုပြီးကျွန်တော်တို့ image format ရွေးလို့ရမယ် PNG ရှိရယ် JPEG ရှိရယ် TG က tag ဖြစ်ဖို့များတယ်ဒီ format တော့ကျွန်တော်သိမသိဘူးဒါ EXR ရှိတယ် EXR file Photoshop နဲ့ဖွင့်ဖို့အဆင်ပြေ PNG နဲ့ JPEG ကကျွန်တော်ရင်းနေတယ်ဒီ tag ကာလာ tag လားမသိဘူးဒီ file ကတော့မသိကြဘူးเนาะ EXR file ရှိတယ်ပြီးတော့ကျွန်တော်တို့ CSS separate panorama ဒီကောင်ကseparate နဲ့ကျွန်တော်360 degree rendering ချတဲ့ကောင်တွေပြောတာဒါကကျွန်တော်3ကျွန်တော်ကမသုံးဒါပေမဲ့ကျွန်တော်တို့ HDR light တို့ဘာလို့ train နေလဲဆိုရင်တော့ဒီကောင်သုံးလို့အသုံးပြုလို့ရတယ် resolution mode အနေနဲ့ from vision window ရှိမယ်ပြီးရင် from project ရှိမယ် from vision window ဆိုတာကကျွန်တော်ဒီ resolution ဒါနဲ့ပဲထားမှာပြောတာပါအဲ project ကဆိုရင်တော့ကျွန်တော် various data setting မှာသွားပြင်ထားတဲ့ဟာကိုပြောမှာပါ set multiplier ကကြတော့ကျွန်တော်ဒီ1920ပေါ့ကျွန်တော်ထပ်တင်မယ်ဆို 8K resolution ဒီကျွန်တော်ရတယ် 2K မှာဆိုရင်ဒါ 4K ဒါ 4K resolution ဟုတ်တယ်ဒီရှိကတော့ 4K resolution ပဲအနောက်ကတော့ 4K မဟုတ်ဘူးကျွန်တော်2ပဲထားမယ်အဲ့တော့ကျွန်တော် export လုပ်လိုက်မယ်အချိန်ခဏလောက်စောက်ပါ export ပြောက်သွားပြီဆိုတော့ကျွန်တော်တို့ဟိုမှာသွားကြည့်လို့ရပါတယ်အဲ့တော့ကျွန်တော် PNG လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်ဘာဖြစ်သွားမလဲဆိုရင်ဟိုဘက်မှာဒီမျက်နှာပြင်ပေါက်ကောင်းပေါက်နေနိုင်တယ်နော်အဲ့ဒါလေးကိုခဏဖြတ်ထားလိုက်မယ်โอเคကျွန်တော် verification နဲ့ပြန်ရောက်လာပြီနောက်တစ်ခုဘာရှိမလဲဆိုရင်ဒါတွေအကုန်ပြီးသွားပြီဆိုတော့animation ပဲကြံပါတော့တယ် animation ကြံရဖို့တော့ကျွန်တော်ဒါခဏဖြတ်လိုက်မယ်ဘာလို့လောက်မလဲဆိုတော့ vray data မှာ animation setting တော့ဖွင့်ရပါမယ် vray data မှာ animation setting ဖွင့်လိုက်ပြီ motion blur သုံးမလား camera motion blur သုံးမလားကိုပြောတာပါသုံးလည်းရတယ်သုံးတော့လည်း smooth ဖြစ်တယ်သုံးလည်းကောင်းတယ်ပြီး verification နဲ့ပဲsorry verification နဲ့မဝင်ခင်ကျွန်တော် view နဲ့သွား animation နဲ့သွားပြီးရင် setting နဲ့သွားအဲ့မှာ scene translation ရှိတယ်ဒါက scene translation ကအခုကျွန်တော်ဒီလိုပေါ့ start နဲ့ day နဲ့ကိုကျွန်တော်နှစ်ခုပြောင်းနေဆိုရင်ဒီလိုကြာချိန်ကျွန်တော်4စက္ကန့်ပဲထားတာဥပမာကျွန်တော်1စက္ကန့်ထားမယ်ဆိုပါစို့သူနှစ်ယောက်ပြောင်းတာမြန်တယ်နော်ကျွန်တော်ဒီမှာ2စက္ကန့်ထားမယ်ဆိုပါစို့အချိန်နဲ့ကျွန်တော်တို့ကြိုက်တော့လိုက်ပြောင်းလို့ရတယ် scene delay ကဘာပြောလဲဆိုအခုဆိုရင်ကျွန်တော် started scene မှာ1စက္ကန့်ပဲသူကကြာအောင်နေမှာ1စက္ကန့်ကြာပြီးတော့မှဒီကိုစပြောင်းမှာဒီကိုပြောင်းတဲ့အချိန်မှာဘယ်နှစက္ကန့်နဲ့ပြောင်းမှာလဲ2စက္ကန့်နဲ့ပြောင်းမှာနော်1 2ဆိုပြီးရောက်သွားပြီ scene 2ကိုရောက်လို့ကျွန်တော် scene 3ထပ်ရှိမယ်ဆိုရင် scene 2မှာကျွန်တော်1စက္ကန့်နားမယ် day မှာပေါ့ day မှာ1စက္ကန့်နားမယ် scene 3ထပ်ရှိမယ်ဆိုတော့ scene
3ကို1စက္ကန့်ပြည့်ပြီးတော့မှ2စက္ကန့်နဲ့သူက scene 3ကိုရောက်အောင်သွားမယ်ပြီးရင် scene 3ရောက်1စက္ကန့်နားမယ်scene ရဲ့ delay ကပြောမယ်ဆို scene တစ်ခုချင်းစီမှာသူကနားမဲ့အချိန်ပမာဏပါအဲ့တော့ကျွန်တော်တို့ဒီ vray data မှာဖွင့်ပြီးရပြီဆိုတော့ရပြီကျွန်တော်သွားလို့ရပြီ variation animation ဖွင့်မှသာလင်vray accept data တွေက animation setting ဖွင့်မှသာလင်ဒီအောက်မှာလေဒါလေးပေါ်မှာเนาะဒါလေးပေါ်မှာကျွန်တော်တို့ဆင်းအောင်ကြည့်လိုက်လို့ရတယ်နည်းနည်းလေးတော့မြန်နေတယ်ရပါကျွန်တော်4စက္ကန့်နဲ့ပဲကျွန်တော်သွားမယ်ပြီးတော့ဆိုရင်ကျွန်တော် image export ရှိပဲသွားမယ်သူအမှ export animation ရှိတာဟုတ်ပြီးတော့ဒီမှာလေကျွန်တော်ဘတ်နေလို့ကျွန်တော်ဒီမှာ far တို့အသုံးပြုလို့မရဘူးပြီးရင် light တွေလည်းအသုံးပြုလို့မရဘူးဘာလို့ဆိုကျွန်တော်ရဲ့ဒီ vray ရဲ့ version နည်းနည်းနေလို့ပါ version မြင့်တဲ့ဟာဆို light တွေပါတွေသုံး export လုပ်ပေးတယ်export animation click ထောက်လိုက်မယ် export animation ထောက်လိုက်တော့အဆင်ပြေမှာပြီးတော့ file ထပ်တောင်းတယ်file ထပ်တောင်း file ကိုနောက်မှပြောမယ်နော်animation frame per second ဆိုတာ animation frame per second ဆိုတာမှာကျွန်တော်တို့တစ်စက္ကန့်မှာ fps ဆိုတာ frame per second မှာကျွန်တော်တစ်စက္ကန့်မှာလှုပ်ရှားမဲ့ frame အရေအတွက်ကိုပြောတာပါကျွန်တော်တို့30က normal ဒီ1တို့ဘာတို့ကတော့အရင်မထားမရှိပါဘူး25ကတော့အနည်းဆုံးထားကြတယ်25ကအနည်းဆုံးထား16ကတော့တော်တော် smooth ဖြစ်တယ်အဲ့တော့ကျွန်တော်2နဲ့ဒီ 4K resolution ပဲဆိုပါစို့နော်3840 4K resolution ကိုကျွန်တော်60 frame per second ထားမယ်ဆိုတော့တော်တော်ကြာတယ်ဒါပေမဲ့ကျွန်တော်13 frame per second နဲ့ပဲထားမယ်13နဲ့ဆိုရင်တော့ကျွန်တော်တော်ကြည့်ရတာအဆင်ပြေတယ် frame delay ကလည်းရ1 dollar 2 dollar အဆင်ပြေပြီးတော့ကျွန်တော်ဒီမှာ file လမ်းကြောင်းမပေးရသေးရောလေသူကဒီမှာ export ပဲဖြစ်နေတာအဲ့တော့ကျွန်တော် file လမ်းကြောင်းသွားပေးလိုက်မယ်အဲ့ file လမ်းကြောင်းဘယ်လိုပေးရမလဲဆိုတော့ကျွန်တော် folder လေးတစ်ခုပဲစောက်ပေးပါအဲ့ folder ထဲမှာအခုချမဲ့ image တွေအကုန်လုံးဝင်ပါပါစေfile လမ်းကြောင်းပေးတာက file လမ်းကြောင်းကျွန်တော်အခုပေးလိုက်ပြီ folder တစ်ခုထဲမှာပဲ image တွေအကုန်လုံးဝင်ပါစေအဲ့ folder ထဲမှာတခြားဘာ image တွေနဲ့မှရောနေလို့မရပါဘူးเนาะဒီကောင်နဲ့ပတ်သက်တဲ့ image နဲ့ပဲရမှာပါပြီးတော့ကျွန်တော်တို့ export လုပ်လိုက်မယ်ကြပြီဒီနည်းနည်းလေးမှာ runner ချလို့ export လုပ်နေကြနေတာပါခဏလေးစောင့်ကြအောင်โอเคကျွန်တော်တို့ export လုပ်လို့ပြီးသွားပါပြီကျွန်တော်ဖြတ်လိုက်ပါမယ်ဖြတ်ပြီးတော့ကျွန်တော် Premiere Pro software ဖွင့်ပါမယ် Premiere Pro ကျွန်တော်က2022သုံးတယ်အဲ့တော့ကျွန်တော် new project လုပ်လိုက်ပါမယ်ကြားရကိုကြိုက်တဲ့နာမည်ပြီးလိုက်ရဒါတွေဘာမှမပြောင်းလဲမသိလဲဘာမှမဖြစ်ပါဘူးကျွန်တော်တို့က export ထုတ်တဲ့နည်းလေးကိုပဲကျင်းနေမှထားလိုက်ရပါတယ်အဲ့ကျွန်တော်ဒီမှာ project ဆိုပြီးတော့ရှိတယ်เนาะအဲ့ project ထဲမှာကျွန်တော် import လုပ်ရမယ်ဒါကြောင့်ကျွန်တော်မတွေ့ရင်မှာ color တွေဒီကောင်တွေ editing တွေ effect တွေသွားလို့ရတယ်ကျွန်တော်တို့ editing နဲ့မှာပဲလုပ်တယ်ဒီ project เนาะ project ဆိုပြီးတော့ရေးထားတယ်ပြီးရင် control I နှိပ်လိုက်လို့ရတယ်သို့မဟုတ်လို့ရှိရင်လည်းကျွန်တော် right click ထောက်ပြီး import လုပ်လိုက်လို့ရပါတယ်သို့မဟုတ်ရင် file ထဲမှာလည်းကျွန်တော် import လုပ်လို့ရပါတယ် sorry ဒီမှာ import လုပ်လို့ရတယ်ပြီးသွားရင်ကျွန်တော်ခုနသွားခဲ့တဲ့ file ရှိသွားပါအခုလည်းကျွန်တော် save ခဲ့တဲ့ file ရှိသွားပါเนาะကျွန်တော် save ခဲ့တဲ့ file ရှိကျွန်တော်ရောက်ပါပြီအဲ့တော့ကျွန်တော်ဒီ file တွေထဲမှာခုနဒီ animation နဲ့ဆိုင်တဲ့ page တွေပဲsorry image တွေပဲရှိတယ်เนาะအဲ့လိုမျိုးပဲရှိပါပါစေကြံတိုင်းနဲ့ရောထွေးလို့မရပါဘူးပြီးကျွန်တော် image sequence ကိုနှိပ်လိုက်ပါ image sequence နှိပ်ပြီးကျွန်တော် open လုပ်ပါပြီးသူကပုံတွေအများကြီးနဲ့မကြလာပဲနဲ့ဒီလိုကြလာပါပြီးရင်ဒီလိုဆွဲသွင်းလိုက်ပါเนาะဆွဲသွင်းလိုက်ပြီဆိုရင်ကျွန်တော်တို့ animation ရပါပြီအဲ့တော့ဒီကောင် play ချင်တာကျွန်တော် speed shortcut နဲ့ play လို့ရပါတယ်เนาะပြီးရင်ကျွန်တော်တို့ control M နှိပ်လိုက်ပါအဲ့လိုဒီဟာကြီးကြလာပါမယ်အဲ့တော့ cancel control M နှိပ်ချင် file ထဲမှာကျွန်တော်တို့ export ရှိပါ export မှာ media ဆိုတာရှိပါတယ် shortcut က control M ပါအဲ့တော့ format က H2 ဒါနဲ့ထားပါပြီးရင် preset ကကျွန်တော်တို့ high quality 10H 1080 HD နဲ့ပဲထားပါ
ဒီ high quality တို့ဘာတို့ကကျွန်တော်ဖုန်းတို့ပဲ social media ပဲရောက်ဒါဒီ HD ပဲပြောင်းတယ်ကျွန်တော်တခြားဟာတွေကသွားရွေးမယ်ဆိုရင်ဥပမာကျွန်တော် Facebook မှာဒီကောင်ရွေးခဲ့မယ်ဆိုပါဆို Facebook မှာရွေးခဲ့ပြီးဒီရဲ့ကျွန်တော်တို့ video ကို YouTube သွားတင်မယ်ဆိုရင်မှုံသွားတာဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့ high quality 10HP ပဲထားပါပြီးရင်output နေယူနှိပ်မယ်ကျွန်တော်တို့ဘာမှသွားပေးမလဲဆိုရင်ကိုယ့်ရဲ့ folder လေးတစ်ခုထဲမှာသွားပေးလိုက်ပါနာမည်ကတော့ကိုကြိုက်တာပေးလို့ရပါတယ်နော် DYD ပေါ့ပြီး save export လုပ်လိုက်ပါ okay ကျွန်တော်တို့ final run ကိုသွားကြည့်ပါfinal ကိုသွားကြည့်ပါမယ်အဲ့ဒီနေ့ကတော့ variation ရဲ့variation နဲ့ runner range ချတာတွေ export လုပ်တာတွေ animation လုပ်တာတွေပြောပြပေးခဲ့ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်